နိုင်မဲ story ကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ရဲ့နိုင်မဲ story channel ကနေပြီးတော့ရင်ခုန်စိတ်လှုပ်ရှားစရာကောင်းပြီးဗဟုသုတရတဲ့ဗီဒီယိုတွေကိုအများကြီးတင်ဆက်ပေးနေပါတယ်ဟုတ်ကဲ့ဒီနေ့မှာတော့မင်းအင်တာရေးသားထားတဲ့ဂမ်ဘီယာမွေဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးမှာဖြစ်ပါတယ်ဗျာဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့နိုင်မဲ story channel ကနေပြီးတော့ဒီလိုမျိုးဇာတ်လမ်းများစွာကိုနေ့တိုင်းတင်ဆက်ပေးမှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားပေးပါအောင်ဗျာဗီဒီယိုအသစ်တိုင်းသိရှိရဖို့အတွက်ဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျကလောင်အိမ်ဆိုတဲ့ရွာလေးကတော့ပေပေါင်း9000ကျော်မြင့်တဲ့တောင်ကြီးတစ်တောင်ရဲ့ခြေရင်းမှာဝစ်စင်းလျက်ရှိတဲ့ရွာလေးပဲဖြစ်ပါတယ်ရွာရဲ့အနောက်ဘက်တမိုင်ခန့်အကွာမှာတော့ကြီးမားကျယ်ပြန့်တဲ့တောနက်ကြီးကနှက်ချိုင်းစွာတည်ရှိနေပါတယ်ရွာကလူတွေကတော့တောင်ယာစိုက်ပျိုးလုပ်ကိုင်ခြင်းအမဲလိုက်ခြင်းထင်းခုတ်ဝါခုတ်အဲ့ဒီလိုပဲအသက်မွေးပြုကြပါတယ်အဲ့ဒီရွာတွေကအောင်မောင်းဆိုတဲ့တယောက်ကတော့သူတို့ရွာထဲမှာရှိတဲ့တခြားမုတ်ဆိုးတွေနဲ့မတူပဲတမူထူးခြားနေပါတယ်တခြားမုတ်ဆိုးတွေကတော့တော်ထဲကိုဝင်ပြီးဆိုရင်တော့တမင်တရေဆိုင်ဆက်တော်ဝက်တွေကိုပြစ်ခတ်တက်ဖြတ်ပြီးအမဲလိုက်ကြပါတယ်အောင်မောင်းကတော့အဲ့ဒီလိုမဟုတ်ပဲငွေကလွဲပြီးတော့မြည်သည့်သားကောင်းကိုမှအမဲမလိုက်ပါဘူးမလွဲမရှောင်တာလို့သားကောင်းကြီးတွေကသူ့ကိုအန်ဒီယေပြုတ်လာမှသူကပြစ်ခတ်တတ်ပါတယ်မဟုတ်ရင်တော့သူကတက်ဖြတ်လေးမရှိပါဘူးသူ့ရဲ့လက်နဲ့ကတော့တူမီတနက်တလက်နဲ့ဒူးလေးတလက်ဖြစ်ပြီးတော့ဓာတ်တစင်းကလည်းသူနဲ့သွားလျာပါပါတယ်တကယ်တော့သူကငွေဖမ်းသမားမဟုတ်ပဲမွေးသက်သမားပါအောင်မောင်ကမွေးဆိုရင်တော့ရဲရဲဆက်ဆက်တက်ဖြတ်တတ်ပြီးတော့မွေသားဆိုရင်လည်းအလွန်ကိုစားပါတယ်အဲဒါကြောင့်သူ့ကိုတော့တရွာလုံးကမွေမုံဆိုးလို့ခေါ်ကြပါတယ်တချို့တွေကတော့မွေအောင်မောင်းလို့လည်းခေါ်ကြပါတယ်သူကတော့ဘယ်မွေဖြစ်ဖြစ်စားပြီးတော့မွေသားဟင်းမပါတဲ့နေ့ကတော့ထမင်းစားလို့မကောင်းတဲ့နေ့ပဲဖြစ်ပါတယ်သူနဲ့အပေါင်းအသင်းလုပ်ကြတဲ့ရွာတွေကချက်ကြီးဘိုက်ဘူးမဲတူနတ်ကျုပ်ဖြိုက်တော်တို့ကလည်းအောင်မောင်းလိုပဲမွေသားဆိုရင်တော့အလွန်ကြိုက်ကြပါတယ်အရက်လေးတစ်ကြိုက်မွေသားလေးတစ်ကိုင်းနဲ့ဇယက်မင်းစည်းစိမ်ခံစားနေရရင်တော့အိမ်ကသားသမီးသားမယားတွေကိုမိထားနိုင်တဲ့သူတွေဖြစ်ပါတယ်အောင်မောင်းတို့ရဲ့ရွာထဲမှာတော့မွေသားစားတဲ့သူတော်တော်များများရှိပြီးတော့အဲဒီလိုရှိနေတာကပဲအောင်မောင်းအတွက်အဆင်ပြေနေခဲ့ပါတယ်အောင်မောင်းကတော့မွေတကောင်ကိုတဝက်ချက်ပြီးတော့တဝက်ကိုရောင်းချဖို့ထားတတ်ပါတယ်အောင်မောင်ရဲ့အဖေကတော့မတည်ခင်အောင်မောင်ကိုဆုံးမစကားပြောခဲ့ပူးပါတယ်။ငါသားရဲ့မင်းကမွေကိုပဲရွေပြီးအမေးလိုက်နေတယ်။တောထဲမှာဒီပြင်သားကောင်းတွေလည်းအများကြီးရှိပါတယ်ကွ။အဲ့ဒီသားကောင်းတွေကိုလည်းအမေးလိုက်ပါအောင်ကွာ။မင်းဥစားကမွေမမွေဖြစ်နေတယ်။မွေသားတို့လူတွေကတိတ်ပြီးမစားကြပါဘူးကွာ။ငါလည်းမင်းလိုမုတ်ဆိုးအလုံးနဲ့အသက်မွေးလာတဲ့သူပါ။ဒါပေမဲ့မင်းလိုတော့မဟုတ်ပါဘူးကွ။မွေကိုလည်းတခါမှအမေးမလိုက်ဘူး။တကယ်တော့မွေဆိုတာမုတ်ဆိုးတယောက်အမဲလိုက်ရတဲ့သားကောင်မဟုတ်ဘူးကွမတော်တဆကိုအန်ဒီယေပြုတ်လာမှတက်ဖြတ်ရတာမွေးဆိုတာသူ့ဘာသာသူနေတဲ့တရဝါပါလူကလေးရဲ့လူကိုလည်းအလက်ကားနေရင်အန်ဒီယေမပေးတတ်ပါဘူးကွလူနဲ့မလွဲတာမရှောင်တာတွေ့မှအန်ဒီယေပြုတ်တတ်တာပါပြီးတော့တချို့မွေးကြီးတွေကလူတွေလိုပဲအတိတရားရှိတယ်လို့အဖေကြားမှုတယ်အထူးသဖြင့်တော့စပက်ကြီးလိုစပက်အုံးလိုမွေးကြီးတွေပေါ့ကွာအဖေကလည်းဗျာမွေးပဲလူလိုအတိတရားဘဲရှိမှလဲဗျငွေကတိရစ္ဆာန်ပဲဥစားအဖေပဲစဉ်းစားကြည့်လေတိရစ္ဆာန်ဆိုတာလူလိုအတိတရားရှိပါမလားအဖေကလူလိုအတိတရားရှိနေရင်တိရစ္ဆာန်ဘယ်ဖြစ်တော့မှလဲလူပဲဖြစ်နေမှာပေါ့တော်ပြီအောင်မောင်းရာမင်းဘာမှမပြောနဲ့တော့မင်းကမွေသက်သမားမွေသက်ဖို့လူဖြစ်လာတဲ့ကောင်အဖေဒီလိုတော့မပြောနဲ့အဖေလည်းမုတ်ဆိုးမဟုတ်ဘူးလားမုတ်ဆိုးဆိုတာတားကောင်ကိုတတ်တာဘာဆန်းလဲအဖေရဲ့အဖေလည်းတားကောင်ကိုတတ်နေတာပဲဒီတော့မွေမုတ်ဆိုးအောင်မောင်းမွေသက်တာဘာဆန်းတယ်လဲအဖေဟာဟေးကောင်မင်းငါ့ကိုစကနိုင်လူပြီးလာပြောမနေနဲ့ကျွန်တော်ကအမှန်တာပြောတာလေအဖေကတန်ငါတဲ့ကငါဖန်နေမုတ်ဆိုးကအမဲလိုက်တယ်အဲ့ဒီမှာမွေတက်တာကြားတက်တာတမင်တက်တာနဲ့တရေတက်တာပဲကွာပါတယ်အဖေရဲ့တက်တာကတက်တာပဲမဟုတ်ဘူးလားဟေးကောင်တော်တော့အောင်မောင်ငါမင်းကိုပြောတာဘယ်တော့မှနားလည်မှာမဟုတ်ဘူးမင်းမသာမင်းတက်ချင်တက်မတက်ချင်နေငါဘာမှမပြောတော့ဘူးဟုတ်ပြီလားအဖေကလည်းဗျာကျွန်တော်မွေသားကြိုက်တာအဖေလည်းသိရတာနဲ့လူတချို့တွေအမဲသားဝတ်တာကြိုက်တယ်လို့ဗောအဖေရဲ့အမဲသားဝတ်တာမပါရင်တချို့တွေကထမင်းမစားနိုင်ဘူးမို့လားကျွန်တော်ကလည်းမွေသားမပါရင်ထမင်းစားမဝင်လို့ပါအဖေလည်းသိရင်သားနဲ့ဗျာအေးမင်းအဲ့ဒီလောက်မွေသားကြိုက်နေတာမွေနဲ့ပတ်သက်ပြီးဒီနေ့မင်းဒုက္ခရောက်လိမ့်မယ်နော်ဟာဖွဲ့လွဲပါစီဖဲပါစီအဖေကလည်းဗျာတော်ပြီဗျာအဖေအဲ့ဒါမျိုးတွေမပြောနဲ့တော့ဘာကြောင့်မှမသိပါဘူးသူ့အဖေရဲ့စကားကြောင့်အောင်မောင်ရဲ့ရင်ထဲမှာထိတ်ခနဲဖြစ်သွားပါတယ်တကယ်တော့အောင်မောင်ကငငယ်တဲကမွေဆိုရင်တက်ချင်တဲ့သူ
မွေမြင်လင်တုံးနဲ့ရိုက်တဲ့သူပါအဲ့ဒါကိုအောင်မောင်းဖေတီးပြီးသားအောင်မောင်းကတော့မွေကိုမျက်မုံးကျိုးနေတဲ့သူဖြစ်ပါတယ်မင်းနဲ့ကွာမွေတွေသူ့ဘာသာသူနေပါစေကွာအဲ့ဒီလိုသွားပြီးမလုပ်ပါနဲ့မဟုတ်ဘူးအဖေကမွေဆိုတာသူတို့ကိုကဥအောင်အရင်တတ်ထားမှမဟုတ်ရင်သူတို့ကကိုကိုအရင်ကြိုက်တယ်မှာအဖေကအောင်မောင်းကငငယ်တည်းကအဲ့ဒီလိုဗီဇာနဲ့လာတဲ့သူဖြစ်ပါတယ်မွေတွေကတော့အောင်မောင်းကိုမြင်တာနဲ့ပြေးကြပါတယ်အဲ့ဒါကြောင့်အကြောင်းသိတဲ့သူတချို့ကမွေအောင်မောင်းလို့မခေါ်တော့ပဲမွေနိုင်အောင်မောင်းလို့ခေါ်ကြပါတယ်ဘသူတွေဘလို့ပဲခေါ်အောင်မောင်းကတော့ကျေနပ်နေပါတယ်တခါတော့ကတော့ရွာလယ်လမ်းမမှာမွေဟောက်တကောင်ခြုံမှုထဲကနေထွက်လာပါတယ်ကန်ဆိုးကျင်တော့အောင်မောင်းနဲ့ပပင်တိုးနေပါတယ်မွေဟောက်ကအောင်မောင်းကိုတဲရင်မဆိုင်ပဲနောက်ကိုပြန်လှည့်ပြေးပါတယ်အောင်မောင်းလည်းနောက်ကလိုက်ပြီးတော့ကြောက်ခဲတစ်လုံးနဲ့ထုလိုက်ပါတယ်လက်စားကမှန်ပြီးမွေဟောက်ရဲ့ခေါင်းကိုတိုက်ရိုက်ထိသွားပါတယ်အဲ့ဒီချိန်ကစပြီးတော့အောင်မောင်းကိုမွေတွေကြောက်ကြမှန်းရွာတွေကလူတွေတိကုန်ပါတယ်ဒါကြောင့်တချို့သူတွေကမွေလမ်းမယ်ပြစားဖို့ပြောတော့ကျုပ်ကမွေလမ်းမယ်ဆရာမလုပ်ချင်ပါဘူးဗျာမွေမုံဆိုးပဲလုပ်ချင်တာဗျဘာဖြစ်လို့လဲဆိုတော့အလံမယ်ဆရာကမွေသားမစားရဘူးလေမွေလမ်းမယ်ဆရာမွေသားစားတဲ့နေ့ကသူတည်တဲ့နေ့ပဲဗျမုတ်ဆိုးဆိုတာကမွေသားစားဖို့မုတ်ဆိုးလုပ်နေတာအောင်မောင်းကတော့မွေမုံဆိုးပြီးမွေတွေနဲ့ပတ်သက်ပြီးစုံလင်စွာသိရှိထားပါတယ်ကိုမောလှုပ်ပါအောင်ဗျမွေအကြောင်းလေးပြောပြပါအောင်ခမ ्या ကမွေမုံဆိုးဆိုတော့မွေအကြောင်းတော်တော်သိမှာပေါ့ဗျကျုပ်ကခမ ्या တို့ထင်တယ်လို့လည်းမဟုတ်ပါဘူးဗျာမွေဆိုတာကထူးဆန်းတဲ့တရားဗျထူးဆန်းတယ်ဆိုတာကတော့ခြေထောက်မပါလို့ပဲဗျသူတို့ကခြေထောက်တာမပါတာလှုပ်ရှားသွားလာတဲ့နေရာမှာတော့ခြေထောက်ပါတဲ့တရားတွေထက်တောင်မြန်နေတယ်ဗျာကျုပ်တို့မြန်မာပြည်မှာကမွေမျိုးစားပေါင်း120လောက်ရှိတယ်ဗျတကယ်တော့အစိတ်ရှိတဲ့မွေမျိုးစားကတော့10မျိုးကျော်လောက်ပဲရှိတာဟုတ်စပက်ကြီးတို့စပက်အုံးတို့မွေတွေကအစိတ်မရှိဘူးလားဗျသူတို့မှာကအစိတ်မရှိဘူးဗျဒါပေမဲ့သူတို့မှာထူးခြားစမ်းကြဲတဲ့ညှို့ဆိုတာရှိတယ်ဗျညှို့ကသူတို့ရဲ့အမီးဖျားမှာရှိတယ်ချထားတဲ့ညှို့ကွင်းတွေကိုဝင်လာတဲ့သားကောင်တွေကိုမလွတ်တမ်းဖမ်းယူစားတော့တတ်တာဗျသူတို့ညှို့တဲ့ဝင်လာတဲ့သားကောင်တွေကပြန်ပြီးတော့ထွက်လို့မရတော့ဘူးအဲ့ဒီညှို့ချထားတဲ့နေရာမှာပဲတဝဲလေလေဖြစ်နေတာအဲ့ဒီခါကျရင်သူတို့ရောက်လာပြီးတော့သားကောင်ကိုလာပြီးစားတတ်တယ်ဗျအကောင်သေးတဲ့သားကောင်တွေကိုတော့အကောင်လိုက်အရှင်လိုက်မျိုးတာဗျအကောင်ကြီးပြီဆိုရင်တော့သားကောင်ရဲ့တကူလုံးကိုစစ်စစ်ညံ့ညံ့ကြည့်အောင်လိမ့်ပတ်ပြီးမှအယိုးတွေကြေကုန်ပြီဆိုမှတဖြည်းဖြည်းမျိုးချတာရွာကကာလာသားခေါင်းဆောင်လှဆောင်တဲ့အဖွဲ့ကတော့အောင်မောင်ပြောသမျှကိုနားထောင်နေပါတယ်ကျုပ်ရဲ့မိတ်ဆွေမုတ်ဆိုးတယောက်ဗျစပက်ကြီးမွေတကောင်စီကနေကြောင်အမတီတစ်ခုကိုရခဲ့တယ်ဗျကြောင်အမတီဆိုတာပလဲလုံးလေးလိုပဲငွေရောင်ပလဲလုံးလေးပေါ့ဗျာခင်ဗျားတို့တွေဂျိုးအမတီဆိုတာကြားဘူးတယ်မဟုတ်လားအဲ့ဒီလိုပဲဗျဒါပေမဲ့သူကဂျိုးအမတီလောက်မကြည့်ဘူးဗျဂျိုးအမတီကကျတော့ဥကနေဖြစ်တာကြောင်ကကျတော့ကြောင်ရဲ့ရင်ဘတ်ထဲမှာဒါမှမဟုတ်ခေါင်းထဲမှာဖြစ်ပေါ်နေတဲ့ပလဲလုံးလေးဗျပလဲလုံးလိုတဒံလေးဗျအဲ့ဒီကြောင်မဲတွေကဘလို့လို့စပယ်ကြီးမွေစီကရတာလဲဗျအဲ့ဒါကိုပဲကျုပ်ကပြောမလို့ဗျစပယ်ကြီးမွေကသူချထားတဲ့ညွတ်ထဲဝင်လာတဲ့ကြောင်ကိုအစောကပြောသလိုစီစီညံ့ညံ့ကြည့်အောင်လိမ်ပက်ပြီးတော့အယိုးတွေကြည်ကုန်တော့တဖြည်းဖြည်းမျိုးချလိုက်တာအဲ့ဒီလိုမျိုးချပြီးရင်တော့အကာအကွယ်ကောင်းတဲ့တနေရာမှာမလှုပ်ရှားပဲငြိမ်သက်နေတာဗျဒါပေမဲ့သူ့ဝမ်းထဲမှာကကြောင်ကြီးကိုမျိုးချထားတာဆိုတော့ရက်တော်ကြာလာတော့ပုတ်ပွားလာတာအဲ့ဒီလိုပုတ်ပွားလာရင်သူတို့ကငြိမ်ငြိမ်မနေနိုင်တော့ဘူးဗျရင်ပူလာတယ်ဒီတော့နီးစက်ရရေအိုင်ကြီးတွေနဲ့ရေတိမ်ချောင်းတွေကိုရှာပြီးတော့သူတို့ရဲ့ခန္ဓာကိုယ်ကိုအလျားလိုက်တိုင်းပြီးရေစိမ်ရေတောက်လှုပ်ကြတာဗျအဲ့ဒီလိုတလားလောက်လှုပ်ပြီးပြီဆိုရင်တော့သူ့ရဲ့ဗိုက်ထဲမှာရှိနေတဲ့ကြောင်ကအယိုးတွေကျသွားတယ်အဲ့ဒီလိုကျသွားပြီဆိုရင်အယိုးကိုပြန်ပြီးအန်ချဖို့စပက်ကြီးမွေကအလွန်မြင့်မားတဲ့တောင်ထိပ်ကိုတက်ပြီးတော့တောင်ထိပ်ပေါ်မှာရှိတဲ့လက်ပံမင်းကြီးတပင်ထိမ်မင်းကြီးတပင်ရဲ့ထိပ်ပြားခိုင်းမှာသူ့ရဲ့အမီးပိုင်းကို၄-၅ဘက်ရစ်ပတ်ပြီးတော့သူ့ဗိုက်ထဲကကြောင်ကြီးရဲ့အယိုးတွေကိုအန်ချတာဗျအဲ့ဒီအယိုးတွေကမကြေညက်နိုင်တဲ့အယိုးတွေနဲ့ပေါင်စီယိုးခြေထောက်ယိုးတွေပဲကြောင်မတွေကတော့အဲ့ဒီမွေကြီးအန်ချလိုက်တဲ့အထက်ကထွက်ကြလာတာဗျဒီလိုကိုဗျကြောင်ကြီးတစ်ကောင်လုံးသူ့ဗိုက်ထဲရောက်နေမှာတော့ကြောင်မတွေကလည်းသူ့ကိုယ်ထဲရောက်ပြီပေါ့အမရီဆိုတာစွမ်းတယ်လို့ကြားဖို့တယ်ဗျကြောင်မတွေကရောဘာတွေစွမ်းလဲဗျကျွန်တော်ကြားဖို့တလောက်ကတော့ကာယတိဋ္ဌိဘက်မှာစွမ်းတယ်လို့ဆိုတာပဲအောင်မောင်းတယောက်ကတော့တောထဲကိုဝင်လာခဲ့ပါတယ်တောထဲကိုရောက်ရင်တော့အောင်မောင်းဖို့ကတော့ထူးခြားမှုတစ်ခုနဲ့အမြဲကြုံရပါတယ်အဲ့ဒီထူးခြားမှုကတော့တခြားမဟုတ်ပဲတောထဲမှာရှိတဲ့မွေတွေကအောင်မောင်းကိုမြင်မိမဲ့လည်းမပြေးကြတာပဲဖြစ်ပါတယ်
ရွာထဲမှာရှိတဲ့မွေတွေကအောင်မောင်းကိုမြင်ရင်ပြေးကြပေမဲ့တောထဲမှာရှိတဲ့မွေတွေကတော့မပြေးပါဘူးအရင်တုန်းကတော့တောထဲဝင်ပြီးနာရီဝက်လောက်မကြာခင်မှာပဲမွေတစ်ကောင်လောက်ရတတ်ပေမဲ့ဒီနေ့မှာတော့တနာရီလောက်ကြာတဲ့အထိမွေတစ်ကောင်တမီးကောင်မှမရသေးပါဘူးဒါကြောင့်တောနယ်တဲ့ရှိရာကိုပို့ပြီးတိုးလာခဲ့ပါတယ်နောက်ပြီးတော့မွေတွေခူအောင်နိုင်တဲ့နေရာကိုလိုက်ပြီးရှာပါတယ်အောင်မောင်းလည်းမွေတွေကိုမတွေးတဲ့အခါမှာတော့ရှေ့ကိုဇောနဲ့တိုးပြီးသွားနေပါတယ်အဲ့ဒီအခါမှာတော့တောကနံမှန်းမသိနက်နက်လာပါတယ်တဖြည်းဖြည်းနဲ့တောရဲ့အောက်ခြေကလည်းရှုပ်ထွေးလာပါတယ်အဲ့ဒီချိန်မှာပဲတပြည့်ပြည့်မြင်နေတဲ့အတန်ကိုအောင်မောင်းကြားလိုက်ရပါတယ်အဲ့ဒီအတန်ကတခါမှမကြားဘူးတဲ့အတန်ဖြစ်နေတာကြောင့်အောင်မောင်းလည်းထူးဆန်းနေပါတယ်အောင်မောင်းလည်းအတန်လာရကိုနားဆွဲလိုက်တော့အတန်ကသူ့ရဲ့ရှေ့စီကနေထွက်လာနေတာဖြစ်ပါတယ်အတန်ကတော့သူ့ကိုဆွဲခေါ်နေတယ်လို့ရှိနေပါတယ်အဲ့ဒါနဲ့သူလည်းတတိနဲ့ရှေ့ကိုတိုးသွားပါတယ်သူလည်းရှေ့ကိုတိုးရင်နဲ့ခြုံရွယ်ပင်ရဲ့အစုံကိုရောက်သွားပါတယ်အဲ့ဒီခါမှာတော့ရှေ့ကမြင်ဝင်းကဘွားကနေပေါ်လာပါတယ်ဟာသူ့ရဲ့ရှေ့ကွင်းမြောင်လေးတစ်ခုမှာတော့လူတစ်ယောက်ရဲ့ပေါ်လုံးလောက်ရှိတဲ့မွေကြီးတစ်ကောင်ကိုမြင်လိုက်ပါတယ်အောင်မောင်းလည်းမွေကြီးကိုပြစ်တက်ဖို့ချိန်ထားတဲ့အောင်မောင်းရဲ့ဒူလေးကအောက်ကိုစိုက်ကျသွားပါတယ်မွေကြီးကတော့သူ့မိကိုသူပြန်မြူထားပါတယ်အဲ့ဒါကြောင့်မွေကြီးရဲ့ပုံသဏ္ဍာန်ကမြေကြီးပေါ်မှာဝါလုံးပုံသဏ္ဍာန်ပေါ်နေပါတယ်သူလည်းရက်နေရာကနေရှေ့ကိုမတိုးရဲပဲမွေကြီးကိုစူးစူးဆိုင်ဆိုင်ကြည့်နေပါတယ်ဖះရေတခုခုတော့အမှားယွင်ရှိပြီထင်တာပဲအောင်မောင်းတယောက်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ဖះတားလိုက်မိပါတယ်စဝိုင်းတရံပုံကြီးကလည်းတဖြည်းဖြည်းသေးလာပြီးတော့မွေကြီးရဲ့မျက်လုံးတွေကလည်းစပိုးနစ်ထားသလိုပြူးကျယ်လိုနေပါတယ်မွေကြီးလည်းသူ့ရဲ့အမိကိုဆက်ပြီးမျိုးနေလိုက်တဲ့အခါမှာတော့မျက်လုံးကပိုပြီးတော့ပြူးကျယ်လာပါတယ်အောင်မောင်းတေချာကြည့်လိုက်တော့မွေကြီးရဲ့မျက်လုံးကပန်းနုရောင်တောက်နေတာကိုတွေ့လိုက်ပါတယ်မွေကြီးကလည်းမျိုးရင်းနဲ့ဆက်ပြီးမမျိုးနိုင်တော့တဲ့အနေအထားရောက်လာပြီးတော့ရှေ့မတိုးတာနောက်မဆုတ်တာဖြစ်နေပါတယ်အောင်မောင်းကတိတ်ဆိတ်ငြိမ်သက်စွာကြည့်နေတော့မှပဲမွေကြီးကမရမကဆက်ပြီးမျိုးနေတဲ့ကြားကနေမွေကြီးရဲ့မျက်လုံးတွေကတဖြည်းဖြည်းနီလာပါတယ်နီလာရာကနေပြဓားရောင်ရဲတောက်လာပြီးတော့အခိုးငွေ့တွေလည်းတရိပ်ရိပ်ထွက်လာပါတယ်အဲဒီလိုပဲမွေကြီးရဲ့ကိုယ်လုံးအယောင်ကလည်းပုံမှန်အယောင်မဟုတ်တော့ဘဲနဲ့ပန်းနုရောင်ကိုပြောင်းလာပါတယ်အောင်မောင်းကတော့တသက်နဲ့တကူဒီလိုတစ်ခါမှမမြင်ဘူးသလိုပဲမွေကြီးရဲ့အနေထားကလည်းပေါက်ပွဲထွက်သွားတော့မဲ့မိကြီးကဲတလုံးလိုပဲရဲရဲနီးနေပါတယ်အဲဒီလိုမှပဲဒိန်းကနေအတန်ကြီးပေါ်ထွက်လာပြီးတော့မြေပြင်တစ်ခုလုံးကငလင်လှုပ်သလိုတုန်သွားပါတယ်အောင်မောင်းကတော့စိတ်ကိုခိုင်ခိုင်ထားပြီးရှေ့ကမွေကြီးကိုမမိတ်မတုံစိုက်ကြည့်နေပါတယ်အဲဒီလိုကြည့်နေတော့မှပဲဟင်းသာပြဓားရောင်နီရဲနေတဲ့မွေမျက်လုံးနဲ့မွေကြီးရဲ့ခန္ဓာကိုယ်ကအခိုးအငွေ့တွေဖြစ်ပြောင်းသွားပြီးတော့အောင်မောင်းရဲ့မျက်စိအောက်ကနေပျောက်ကွယ်သွားပါတယ်မွေကြီးပျောက်ကွယ်သွားတာနဲ့တပြိုင်နက်တတော်လုံးကပွက်လောရိုက်ပြီးစူညံလာပါတယ်ကောင်းငင်တစ်ခုလုံးကရုတ်တရက်မိုးသားတိမ်လေးတွေအုံဆိုင်လာပြီးတတော်လုံးအမောင်အတိကျသွားပါတယ်လေချမ်းတွေကလည်းအရက်လေးမျက်နှာကနေတိုက်ခိုက်လာပါတယ်အောင်မောင်းကတော့ဘာမှမစင်စားပဲနေရာမှာထိုင်ချလိုက်ပါတယ်လေတွေကလည်းငြိမ်သွားပြီးကောင်းငင်ကလည်းမိုးသားတိမ်လေးတွေလွင့်စင်သွားပါတယ်အောင်မောင်းလည်းရှေ့ကကွင်းပြင်ကိုပြန်ပြီးကြည့်လိုက်တော့မွေကြီးကမရှိတော့တာကြောင့်ရှေ့ကိုတိုးလာပါတယ်မွေကြီးပျောက်ကွယ်သွားတဲ့နေရာကိုရောက်တော့အဲ့ဒီနေရာကမြေပြင်ကပူနွေးနေပါတယ်ပြီးတော့အနံ့တစ်မျိုးလဲထွက်နေတာကြောင့်အောင်မောင်းလည်းအဲ့ဒီနေရာကနေအမြန်ဆုံးထွက်လာခဲ့ပါတယ်အောင်မောင်းတယောက်ကတော့တောထဲမှာလမ်းပြောင်းနေပါပြီသူ့ကိုယ်သူဘယ်နေရာရောက်လို့ဘယ်ရက်ကိုရောက်နေမှန်းမသိတော့ပါဘူးပထမတော့ကတော့သူ့မှာမွေကိုတက်လို့တဲ့ဇောတစ်ခုပဲရှိပါတယ်အခုတော့အဲ့ဒီဇောကရုတ်တရက်ပျောက်သွားပြီးစိုးရိမ်စိတ်တွေကဝင်လာပါတယ်မထူးပါဘူးကွာရှေ့ကိုပဲဆက်လျှောက်မယ်အောင်မောင်းလည်းသူမှတ်သားထားခဲ့တဲ့အမှတ်သားတွေကိုမတွေ့ရတော့တာကြောင့်စိတ်နှလုံးကိုဒုံရှာပြီးရှေ့ကိုပဲဆက်တိုးလာပါတယ်သူ့ရဲ့တကူလုံးမှာလည်းချစ်ရရှာရတွေကပရပွားဖြစ်နေပါတယ်အတော်တန်သွားမိတဲ့အခါမှာတော့ခုတစ်ခုကိုဘွားကနေမြင်လိုက်ရပါတယ်သူလည်းတတိကြီးစွာထားပြီးတော့ကိုနားကိုချင်းကပ်လာပါတယ်ကိုကြီးကတော့ဝင်သွားလေဝင်လို့မဆုံးနိုင်အောင်ကျေဝန်းလှပါတယ်အဲ့ဒီလိုနဲ့ရှေ့ကိုဆက်သွားလိုက်တော့ကိုကြီးရဲ့တနေရာကိုရောက်ရှိသွားပြီးအဲ့ဒီနေရာကအလုံးကိုကျေဝန်းတဲ့ခမ်းမကြီးလိုဖြစ်နေပါတယ်အောင်မောင်းကတော့ကြောက်စုပ်တိုင်ကြီးတွေကိုငင်းနေတော့မှပဲကြောက်တိုင်ကြီးရဲ့နောက်ကနေမွေဖြူကြီးတစ်ကောင်ကဘွားကနေပေါ်လာပါတယ်အလွန်ကြီးမားတဲ့မွေကြီးကအောင်မောင်းစီကိုတရွေ့ရွေ့လာနေတာကြောင့်လက်ထဲကဒူလေးနဲ့မွေကြီးကိုတတ်ဖို့ချိန်လိုက်ပါတယ်မွေကြီးကတရွေ့ရွေ့တိုးလာနေပြီးရုတ်တရက်ရက်တန့်သွားလိုက်ပါတယ်အောင်မောင်းရဲ့လက်တွေကတုံနေပြီးတော့လက်ကိုမနှဲငြိမ်အောင်ထားပြီးမွေကြီးကိုပြစ်ဖို့ပြင်လိုက်တော့မှပဲလူကလေး
မွေသူတော်ကြီးကိုမဖြစ်ပါနဲ့ကွယ်လူကလေးမှားလိုက်မယ်ကွနောက်ကအတန်တစ်ခုထွက်လာပြီးတော့အောင်မောင်ရဲ့လက်ထဲကဒူးလေးကလည်းအောက်ကိုစိုက်ကျသွားပါတယ်နောက်ကိုလှည့်ကြည့်လိုက်တော့ဝိဖြူစင်ကျဲဝတ်ထားတဲ့အဖိုးအိုတယောက်ကိုတွေးလိုက်ပါတယ်လူကလေးကပါဏာတိပါဒကံကိုနေ့စဉ်နဲ့အမျှကျူးလွန်နေတဲ့မွေသက်သမားကိုကွဒီလူတွေကိုစွန့်လွတ်ဖို့အချိန်တန်ပါပြီကွကျွန်တော်မွေသက်သမားမှန်အဖိုးကဘလို့သိတာလဲသိတာပေါ့ကွလူကလေးရဲ့ကိုကမွေနဲ့နေထွက်နေတယ်ကွလူကလေးကမွေသားကိုစုံစုံမက်မက်စားသုံးတဲ့သူတယောက်ဖြစ်နေတော့လူကလေးရဲ့ကိုကမွေနဲ့နေထွက်နေတာပေါ့ပြီးတော့လူကလေးရဲ့ကိုကအယောင်တွေလည်းထွက်နေတယ်ကျွန်တော်ရဲ့ကိုကအယောင်တွေထွက်နေတယ်ဟုတ်လားဟုတ်တယ်လူကလေးရဲ့လူတွေရဲ့ကိုဟာအနက်နဲ့အယောင်တွေထွက်ပေါ်နေကြတယ်ဒါပေမဲ့ဒါတွေကိုလူတိုင်းကမမြင်နိုင်မသိနိုင်ဘူးအဖိုးကတော့လူတွေရဲ့ကိုကထွက်ပေါ်နေတဲ့အနက်နေရောအယောင်နေရောမြင်နိုင်တဲ့အစွမ်းနေရှိတယ်ဒီလိုရအောင်လဲနှစ်ရှည်လာများကြင်ကြံအားထုတ်ခဲ့ရတာအခုလူလေးရဲ့ကိုကထွက်နေတဲ့အယောင်တွေကမဲမဲညင်ညစ်နီနီရဲရဲအယောင်တွေလူကလေးမွေတွေကိုတက်တဲ့အလုပ်ကိုစွန့်လွတ်လိုက်ပြီးမွေတက်သမားဘဝကိုလည်းစွန့်လွတ်လိုက်ပါတော့မွေသားစားနေတာကိုလည်းစွန့်လွတ်လိုက်ပါတော့ဒီအလုပ်တွေကိုမစွန့်လွတ်ပဲဒီအတိုင်းသွားနေမယ်ဆိုရင်တော့မကြခင်မှာဒုက္ခတွေ့မယ်လို့အဖိုးသိနေတယ်စောစောကပဲလူကလေးရဲ့ရှေ့မှာမွေကြီးတစ်ကောင်ပေါက်ကွဲပြီးပျောက်ဆုံးသွားတယ်မဟုတ်လားလူကလေးကလည်းဒီအလုပ်တွေကိုမစွန့်လွတ်ဘူးဆိုရင်စောစောကမွေကြီးလိုပဲပျောက်ကွယ်ပျောက်ဆုံးသွားလိမ့်မယ်အဲ့ဒီလိုပြောနေတော့မှပဲရှော့တိုက်လာတဲ့အတန်တွေကိုကြားတာကြောင့်ကူကြီးကိုကြည့်လိုက်တော့ဘဲကနေဘလို့ထွက်လာမှန်းမသိတဲ့မွေတွေကကူကြီးရဲ့ခမ်းမကြီးတစ်ခုလုံးပြင်းနေသွားပါတယ်ဟာကြည့်လိုက်စမ်းများလိုက်တဲ့မွေတွေတက်လိုက်ရင်တော့တက်လို့တော့နိုင်မှာမဟုတ်ဘူးမတက်ပါနဲ့လူကလေးရဲ့မတက်ချင်ပါနဲ့လူကလေးသူ့ကိုမတက်နိုင်ခင်မှာသူတို့ကလူကလေးကိုတက်သွားလိမ့်မယ်ဒါပေမဲ့လူလေးမစိုးရိမ်ပါနဲ့သူတို့ကလူလေးကိုဘယ်တော့မှတက်မှာမဟုတ်ဘူးသူတို့ကိုကြိုက်ချင်ပေါက်ချင်တက်ချင်ဖြတ်ချင်စိတ်တွေမရှိအောင်အဖိုးကတင်ထားပေးတာသူတို့အားလုံးကအဖိုးရဲ့မြစ်တာရဲ့အောင်မှာနေထိုင်တဲ့သူတွေပါဟုတ်မွေတွေကိုအဲ့ဒီလိုတင်လို့ရလို့လားအဖိုးရဲ့ရတာပေါ့လူကလေးရဲ့သူတို့ကလည်းစိတ်ရှိတဲ့တရားတွေပဲစိတ်ရှိတဲ့တရားတိုင်းကိုလေ့ကျင့်ပေးလို့ရတယ်ဒါပေမဲ့အဲ့ဒီလိုတင်ပြီဆိုရင်တော့စိတ်ကိုစိတ်နဲ့ပဲတင် जा ပေးလို့ရတယ်အဲ့ဒီနေရာမှာလဲမြစ်တာတန်းနဲ့မြစ်တာအကြောင်းကိုလေ့ကျင့်တင် जा ပေးရတယ်မွေလမ်းမဲဆရာတယောက်ရဲ့မွေတကောင်ပေါ်တင် जा တဲ့တင် जा မှုကတော့စိတ်နဲ့စိတ်ကိုတင်တာမဟုတ်ပဲရုပ်ကိုယုံနဲ့တင်တာပဲဖြစ်တယ်ဒါကြောင့်မွေတကောင်ကမွေလမ်းမဲဆရာကိုအချိန်မရွေးပြန်ပြီးပေါက်နိုင်တယ်အဖိုးကတော့သူ့ကိုစိတ်နဲ့စိတ်ချင်းပဲတင် जा ပေးတယ်ဒီအလုပ်ကတော့အလွန်အင်မတန်ကိုခရီးရောက်တဲ့တင် जा မှုတစ်ခုပဲအောင်မောင်ကတော့အဖိုးရဲ့စကားတွေကိုနားမလဲသလိုမွေတွေကိုကြည့်ပြီးအရက်နဲ့မြည်ကျင်တဲ့စိတ်တွေပဲပေါ်လာနေပါတယ်မတော်မတဲ့စိတ်ကူးတွေကိုမတွေးပါနဲ့လူကလေးရဲ့အဲ့ဒီစိတ်ကူးတွေကမတော်မတဲ့ဖြစ်ရတွေမတော်မတဲ့အကျိုးဆက်တွေကိုဖြစ်ပွားစေတတ်တယ်ကဲဒီညတော့လူလေးဒီကူထဲမှာပဲအိပ်ဆက်ပြီးမနဲ့မိုးလင်းမှပဲပြန်တော့အဲ့ဒီနောက်မှာတော့အဖိုးအိုကအောင်မောင်ကိုညစာတွေနဲ့အိတ်ခံပါတယ်အဖိုးအိုအိတ်ခံတာကတေးဥတေးဖို့တွေနဲ့တေးသီးတွေဖြစ်နေတာကြောင့်အောင်မောင်ဘလို့မှစားလို့မရပါဘူးရှားကိုအလိုမလိုက်တဲ့လူကလေးရှားဆိုတာအသွေးသားကိုပဲမမောတောင်းတတယ်အရသာခံတယ်ဆိုတာလေရှားပေါ်မှာတခဏလေးခံလိုက်ရတာပါအဲ့ဒီတခဏလေးအရသာခံတတ်တဲ့ရှားကြောင့်အာဟုသူမဖြစ်ပါစေနဲ့လူကလေးရဲ့အဖိုးကတော့သူတစ်ပါးရဲ့အသွေးသားကိုမစားတာနှစ်ပေါင်းအတော်ကြာခဲ့ပြီအောင်မောင်ကတော့အဖိုးရဲ့စကားကိုကြားပြီးအံ့ဩမိနေပါတယ်ဒါပေမဲ့မွေသားဟင်းမပါတာကြောင့်ဘာမှကိုစားလို့မဝင်ပါဘူးမနဲ့မိုးလင်းတော့အဖိုးကအောင်မောင်ကိုကဲလူကလေးပြန်တော့လူကလေးရဲ့ရွာကိုလူကလေးပြန်ရအောင်အဖိုးရဲ့မွေးဖြူသူတော်ကောင်နှစ်ကောင်ကရှေ့ကနေလမ်းပြပေးလိုက်မယ်သူတို့ရဲ့နောက်ကလူကလေးကလိုက်သွားဟုတ်ကဲ့အကောင်းပါပြီအဖိုးအောင်မောင်လည်းသူ့ရဲ့လက်နက်တွေကိုယူပြီးတော့အဖိုးကမွေးဖြူကြီးနှစ်ကောင်ကိုစိုက်ကြည့်နေတော့မှပဲမွေးဖြူနှစ်ကောင်ကရှေ့ကိုရှော့ကနေထွက်သွားပါတယ်ကဲလူကလေးသွားမယ်ဆိုသွားတော့အဖိုးလူကလေးကိုမှားကျင်တာကတော့မွေတွေကိုမတက်ပါနဲ့မြစ်တာပဲပို့ဝေးပါလို့အဖိုးကမှားကျင်တယ်အောင်မောင်လည်းအဖိုးအိုကိုခေါင်းချင်းပြပြီးတော့ရှေ့ကသွားနေတဲ့မွေကြီးနှစ်ကောင်ရဲ့နောက်ကိုလိုက်သွားပါတယ်အဖိုးအိုကဂူဝမှာရက်ပြီးတော့မွေဖြူကြီးနှစ်ကောင်ကိုမျောနေပြီမဲ့အချိန်တွေသာကုန်သွားပြီးမွေကြီးနှစ်ကောင်ကတော့ပြန်ပြီးပေါ်မလာတော့ပါဘူးအောင်မောင်တယောက်တော်ထဲကမွေဖြူကြီးနှစ်ကောင်ရလာတယ်ဆိုတဲ့သတင်းကရွာထဲမှာချက်ချင်းပြန့်နှံ့သွားပါတယ်လူတွေကလည်းအထူးဆန်းလိုလာပြီးကြည့်ကြပါတယ်မွေကြီးနှစ်ကောင်ကတော့
အောင်မောင်ရဲ့လက်ချက်နဲ့မရှူမလာတေပွဲဝင်နေပါတယ်ဟာဒီမွေဖြူကြီးနှစ်ကောင်ကရိုးရိုးတော့ဟုတ်မယ်မထင်ဘူးကွာဟိုနတ်မွေဖြူကြီးတွေပဲဖြစ်လိမ့်မယ်ဟုတ်တယ်ကွာနတ်မွေကြီးတွေဖြစ်ရင်တော့အောင်မောင်တော့ဒုက္ခပဲကွာဘသူတွေကဘလို့ပဲထင်ကြပေးပေမဲ့အောင်မောင်ကတော့ဂယုမဆိုင်ပဲမွေကြီးနှစ်ကောင်စလုံးကိုခုတ်ထိလှီးပြက်လိုက်ပါတယ်ဒါပေမဲ့တရွာလုံးကတော့အောင်မောင်ရဲ့မွေဖြူကြီးရဲ့အသားကိုမစားရဲပါဘူးကုံကုံပြောရရင်တော့အောင်မောင်ရဲ့တောက်ဖို့တောက်ဖက်ဘိုက်ဘူးချက်ကြီးတို့အုပ်စုတော်မစားရဲပါဘူးဟေးမင်းတို့မစားလဲနေကွာငါဘာသာငါပဲစားမယ်ငါတယောက်တည်းဝါဝလင်းလင်းစားရတာပေါ့ကွာတလားလောက်ကြာတဲ့အခါမှာတော့ငွေသားတွေလည်းကုန်သွားပါတယ်ငွေသားတွေကုန်သွားတာနဲ့အောင်မောင်ရဲ့တကူလုံးကခါတိုင်းလိုပေါ်ပွားတွက်လက်လာခြင်းမရှိဘဲနဲ့လေးလံလာသလိုခံစားလာရပါတယ်သူ့ရဲ့စိတ်ထဲမှာတော့တောထဲကိုသွားပြီးငွေကူကြီးကိုရှာပြီးတော့ငွေတွေကိုတက်ချင်နေပါတယ်အောင်မောင်လည်းသူ့ရဲ့ခန္ဓာကိုယ်ကလေးလာသလိုခံစားမိပြီးတော့သူ့ရဲ့ဘိုက်ကိုအမှတ်မတင်သတိထားလိုက်ပြီးတော့ဘိုက်ကတဖြည်းဖြည်းဖောင်းလာနေပါတယ်ထမင်းစားတာလို့ဖောင်းတာလားလို့တွေးမိပေမဲ့ထမင်းမစားလဲဘိုက်ကဖောင်းနေပါတယ်မကြခင်မှာတော့ဖောင်းနေတဲ့နေရာကနေဘိုက်ကပူတူတူလေးဖြစ်လာပါတယ်ပထမတော့အကျိတ်ဖူလေးဖြစ်မယ်လို့ထင်ထားပါတယ်နောက်တော့အဲ့ဒီအရာလေးကတဖြည်းဖြည်းနဲ့ပိုပြီးကြီးလာပါတယ်ဒါပေမဲ့ကြာလာတဲ့အခါမှာတော့အဲ့ဒီဖူလေးကအတဘောတစ်ခုလိုရှေ့ကိုရှေ့ပြီးထွက်လာပါတယ်အဲ့ဒီအတဘောလေးကတဖြည်းဖြည်းရှေ့ထွက်လာပြီးတော့မကြခင်မှာပဲအသက်ဝင်လာသလိုလှုပ်ရှားလာတာကိုအောင်မောင်မြင်ရပါတယ်အောင်မောင်ကတော့ထူးဆန်းစွာအသက်ဝင်လာတဲ့သူ့ရဲ့ဘိုက်ကအတဘောလေးကိုဘသူ့ကိုမှမပြဘဲတယောက်တည်းကြည့်မိပြီးအံ့ဩနေပါတယ်နောက်တော့ချက်ကြီးတို့အုပ်စုနဲ့အရဲတောင်းရင်အတဘောလေးရဲ့အကြောင်းကိုလှုပ်ကနေပြောလိုက်မိပါတယ်ဟာဟေ့အောင်မောင်မင်းဘလို့ဖြစ်တာလဲကွာအဲ့ဒီအတဘောကနားလားနာတော့မနာဘူးဗျဟိုဒါပေမဲ့နေရတာတော့တမျိုးကြီးပဲအေးကွာမင်းရဲ့အတဘောကထူးခြားတယ်အထဲကနေပြီးတော့လှုပ်နေတယ်ကွာဟိုမင်းဘိုက်ထဲမှာတခုခုဝင်နေသလိုပဲအာမင်းကလည်းမဟုတ်တာငါဘိုက်ထဲဘာဝင်ရမှာလဲကွာမင်းဟိုတလုံးမွေကြီးနှစ်ကောင်ရလာပြီးတဲ့ကအမဲမလိုက်တော့တာကြာပြီနော်အေးကွာငါလည်းခိုးတလုံးဘာတွေဖြစ်နေမှန်းမပြောတတ်ဘူးအိမ်မက်တွေကလည်းခဏခဏမက်လိုက်တဲ့အိမ်မက်ကလည်းငွေတွေကြီးပဲကွာမင်းငွေတွေကိုစိတ်ဆွဲလို့နေပါဘောကွာအေးကွာဒါပေမဲ့မင်းညကအိမ်မက်ကတော့တော်တော်လေးကိုထူးခြားတယ်ရွာရဲ့အပြင်ဘက်မှာလေးတိုင်စင်တစ်ခုနဲ့အလောင်းတစ်လောင်းပြင်ထားတယ်ကွာအဲ့ဒါနဲ့ငါလည်းသွားကြည့်လိုက်တော့အလောင်းကငါအလောင်းဖြစ်နေတာကွာရွာတွေကလူတွေကလည်းအလောင်းကိုလာပြီးကြည့်တာငါကတော့လေးတိုင်စင်ဘေးမှာရက်ပြီးစင်မော်ကငါရဲ့အလောင်းကိုကြည့်နေတာလူတွေကငါ့ကိုလည်းမမြင်ဘူးကွာပြီးတော့သူတို့မျက်နှာတွေကတခုခုကိုအံ့ဩထိတ်လန့်နေတဲ့ပုံပဲဟာမင်းအိမ်မက်ကလည်းအဆန်းပါလားကွာငါတို့တော့လန့်လာပြီအောင်မောင်တယောက်နေမကောင်းဖြစ်ပြီးအိယာတဲ့လဲနေတာတပတ်လောက်ရှိပါပြီသူ့ဝမ်းဘိုက်ကအတဘုံကလည်းရှေ့ကိုတဖြည်းဖြည်းတိုးတိုးပြီးထွက်လာနေပါတယ်အောင်မောင်လည်းဖြာတစ်ချက်ခင်းပြီးတော့ပလက်လန်အိပ်ပျော်နေတော့မှပဲဖောက်ခနဲ့အတန်နဲ့တူသူ့ရဲ့အတဘုံနေရာကနေတခုခုဖောက်ထွက်တယ်လို့ထင်လိုက်ပါတယ်အဲ့ဒါနဲ့အင်ကြီးကိုလှမ်းပြီးအတဘုံကိုကြည့်လိုက်တော့ဟာမြင်လိုက်ရတဲ့မြင်ကွင်းကတော့အောင်မောင်တယောက်မယုံကြည်နိုင်ပါဘူးသူ့ရဲ့ဘိုက်ထဲကနေအတဘိုပေါက်နေပြီးတော့အဲ့ဒီပေါက်ကနေထွက်နေတာကတော့မွေရဲ့ခေါင်းလေးတစ်ခုပဲဖြစ်ပါတယ်မွေရဲ့ခေါင်းလေးကလက်တန်းလုံးလောက်ရှိပြီးတော့မင်းနဲ့ပြောင်ချောနေပြီးလက်နဲ့စစ်စာလောက်ထွက်နေပါတယ်အောင်မောင်လည်းကြောက်ရွံ့စိတ်ကိုဖယ်ရှားလိုက်ပြီးတော့မွေလေးကိုလက်နဲ့ဖမ်းခံရကောင်းလို့စဉ်းစားနေပါတယ်ဖျားဘယ်လိုလုပ်ရပါမလဲမွေလေးကပါဇက်ကိုဖြဲလိုက်ပြီးတော့အောင်မောင်ကိုကြည့်လိုက်တော့မွေရဲ့ပါဇက်ထဲကထက်ချနေတဲ့အဆွဲကိုမြင်လိုက်ပါတယ်မွေရဲ့ခေါင်းလေးကနတ်မောင်ပြောင်ချောနေတာကြောင့်မွေနန်းလို့ခေါ်တဲ့မဟူရမွေမျိုးဖြစ်နေတာကိုအောင်မောင်သိလိုက်ပါတယ်။တစ်ချိန်တည်းမှာပဲသူ့အဖေပြောခဲ့တဲ့စကားတွေကိုလည်းသတိရလိုက်ပါတယ်။အောင်မောင်မွေလမ်းမဲ့ဆရာတွေကမွေနဲ့ပတ်သက်လာရင်မွေဝေးမွေဟောင်းအဲ့ဒီလိုမွေဆိုးတွေကိုမကြောက်မရွံ့ပဲမွေလမ်းမဲ့ပြတတ်တယ်ကွ။အေးဒါပေမဲ့မွေပိုင်းအဆွဲဖျားကနေပြီးတော့အမေးဖျားထိအနဲ့ရောင်အစင်းတန်းပါတဲ့မွေကိုတော့ဘယ်မွေလမ်းမဲ့ဆရာမှမကင်တွေရဲဘူးကွ။အဲ့ဒီလိုမွေကအလွန်အင်မတန်ကိုအစိတ်ပြင်းပြီးတော့မွေလမ်းမဲ့ဆရာရဲ့လက်ပေါ်ဒါမှမဟုတ်ကိုယ်ပေါ်မှာအမဲဆက်အနှက်ဆက်တစ်ခုခုကိုတွေးပြီးဆိုတာနဲ့သူတို့ရဲ့ရှိရှိသမျှအစိတ်ရည်တွေကိုအကုန်ညှစ်ပြီးအာရပါရနှစ်ကြိမ်ပေါက်တတ်တယ်တကယ်တော့မွေတကောင်ကတရဝါတကောင်ဒါမှမဟုတ်လူတစ်ယောက်ကိုနှစ်ကြိမ်ပေါက်ဖို့ဆိုတာအလွန်ခဲရင်းတယ်အခုတော့အစိတ်ပြင်းလာတဲ့မွေကသူ့ရဲ့ဘိုက်ထဲကနေထွက်လာနေပါတယ်
ချက်ကြီးကတော့အောင်မောင်ရဲ့ဗိုက်ထဲကမွေကိုမြင်တော့နောက်ကိုအလန့်တကြားဆုတ်သွားပါတယ်မကြောက်ပါနဲ့ချက်ကြီးကဒီမွေကဘသူကိုမှကြိုက်မဲ့မွေမဟုတ်ဘူးငါကိုပဲကြိုက်မဲ့မွေပါကွငါကလည်းဒီမွေငါကိုမြင်မြန်ကြိုက်ပါစေလို့ဆုတောင်းနေတာအောင်မောင်ရဲ့ဗိုက်ထဲကမွေကတော့အပြင်ကိုတဖြည်းဖြည်းတိုးထွက်နေပါတယ်တဖြည်းဖြည်းနဲ့လက်ညှိုးတစ်ချောင်းလောက်အရှိထိထွက်လာနေပါတယ်ချက်ကြီးကြည့်နေတော့မှပဲအောင်မောင်ကမွေရဲ့ခေါင်းကိုလက်နဲ့ကိုင်လိုက်ပြီးတော့သူ့ရဲ့ရင်ဘတ်ကိုကိုက်ခိုင်းလိုက်ပါတယ်။ကိုက်စမ်းပါကွာ။မင်းကိုက်လိုက်လို့ငါမြင်မြန်သေးလဲအေးတာပဲ။ကိုက်စမ်းပါကွာကိုက်လိုက်စမ်းပါ။ဘာလို့မကိုက်တာလဲကွာ။အောင်မောင်ကဒေါသထွက်နေတော့မှပဲမွေကအောင်မောင်လက်ထဲကနေရှော့ကနေထွက်သွားပြီးလေထဲမှာဝှေ့ရန်လှုပ်ရှားနေပါတယ်။ချက်ကြီးကမွေကိုကြည့်ပြီးအောင်မောင်ကိုလှမ်းပြောလိုက်ပါတယ်။ဟေ့ငါဒီမွေကိုဓာတ်နဲ့ခုတ်လိုက်ရမလား။မခုတ်နဲ့ချက်ကြီးမင်းမွေကိုခုတ်လို့ရမှာမဟုတ်ဘူး။မင်းတကယ်လို့သူ့ကိုခုတ်လိုက်လို့တည်သွားရင်ငါလဲတည်မှာပဲသူ့အတန်နဲ့ငါအတန်နဲ့ကဆက်နေတာကွာအောင်မောင်မင်းမွေဖြူသားကိုစားမိလို့ဒီလိုဖြစ်ရတာလားကွာငါတစ်သက်လုံးမွေသားမျိုးစုံစားခဲ့တာပဲကွာဒီမွေဖြူသားကိုစားပြီးမှဒီလိုဖြစ်တာဆိုတော့မင်းပြောတဲ့အတိုင်းလဲဖြစ်ချင်ဖြစ်မှာပေါ့ကွာမင်းရဲ့ဖြစ်ကလည်းကွာတော်တော်ကိုထူးဆန်းပါတယ်ငါဖြင့်ဒါမျိုးတစ်ခါမှမမြင်ဘူးအေးကွာအခုငါအဖေပြောတဲ့စကားတွေကတကယ်ကိုမှန်နေပြီကွာငါအမွေတကောင်ကြောင့်တနေ့ဒုက္ခရောက်လိမ့်မယ်တဲ့အခုတော့မင်းမြင်တဲ့အတိုင်းပဲတေမင်းခုံမဲ့ရက်ကိုငါစောင့်နေရပြီကွာအဲဒီလိုပြောပြီးတော့အာရော့နေတယ်လို့နဲ့အိယာထဲမှာလဲချလိုက်ပါတယ်မျက်လုံးကိုမိတ်ထားပြီးမဲ့တောနဲ့ကြီးတွေကထူးဆန်းတဲ့မွေကိုကြီးတွေနဲ့အဖိုးအိုကိုမြင်အောင်နေပါတယ်မွေဖြူကြီးနှစ်ကောင်ကအောင်မောင်းရဲ့နောက်ကိုလိုက်နေပါတယ်အိမ်မက်ကလန်နိုးလို့ကြည့်လိုက်တော့လေအနားမှာဘာမွေမှမရှိပါဘူးတညမှာတော့တရွာလုံးအိမ်မောကျနေတဲ့အချိန်မှာပဲအောင်မောင်တယောက်အိမ်သာတက်ဖို့အတွက်အိယာကနေအိမ်သာဘက်ကိုထွက်လာခဲ့ပါတယ်။အဲဒီလိုနဲ့ခြေလန်းရှည်လန်းလောက်လှမ်းပြီးမှတော့တစုံတစ်ခုကိုတန်နေမိသလိုဖြစ်သွားပြီးခြေထောက်မှာပူကနေဖြစ်သွားပါတယ်။အာအောင်မောင်လည်းရင်ထဲမှာထိတ်ကနေဖြစ်သွားပြီးထိုင်ချလိုက်ပါတယ်။အောင်မောင်တယောက်တည်သွားပြီဆိုတဲ့သတင်းကမနဲ့စောစောမှာပဲတရွာလုံးမှာပြန့်နှံ့သွားပါတယ်။အိမ်သာစီကိုအသွားမှာတော့မြေပြင်ပေါ်မှာလဲကျတည်ဆုံးနေတဲ့တထောင်နီးပါးလောက်ရှိတဲ့မင်းနဲ့တောက်ပြောင်နေတဲ့မဟူရာမွေတစ်ကောင်ကအမောင်ရဲ့ခြေပမုန်းနေရာကိုမိမိရရမလှုပ်တန်းကြိုက်ခဲ့ပြီးမွေကလည်းတီးဆုံးနေပါတယ်။ရွာသူရွာသားတွေကတော့မွေဖြူကြီးနှစ်ကောင်ကိုတက်ဖြတ်စားတော့ခဲ့လို့အောင်မောင်ကိုမဟူရာမွေနဲ့ကလက်စားချေခဲ့တာဖြစ်တယ်လို့ထင်ကြီးပေးကြပါတယ်။အောင်မောင်ရဲ့အလောင်းကိုတော့ရွာပြင်ကိုထုတ်ပြီးလေးတိုင်စင်ပေါ်မှာပြင်ဆင်ထားလိုက်တဲ့ပုံကချက်ကြီးကိုအောင်မောင်ပြောပြခဲ့တဲ့အောင်မောင်မြင်မဲ့ခဲ့ရတဲ့အိမ်မက်ထဲကအတိုင်းဖြစ်ပါတယ်။အလောင်းပြင်ဆင်ထားရလေးတိုင်စင်နဲ့ခက်လန်းလန်းမှာရက်နေတဲ့ချက်ကြီးကတော့အောင်မောင်တယောက်သူ့အိမ်မက်ထဲကအတိုင်းသူ့အလောင်းတင်ထားတဲ့လေးတိုင်စင်ဘေးမှာရက်ပြီးသူ့ရဲ့အလောင်းကိုကြည့်နေမလားလို့အံ့ဩစွာတွေးနေမိပါတယ်။ဟုတ်ကဲ့ပါဗျာအခုတင်ဆက်ပေးခဲ့တာကတော့မင်းအင်တာရေးသားထားတဲ့ဂမ်ဘီယာမွေဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျာ။နောက်နေ့တွေမှာလည်းကျွန်တော်တို့ရဲ့ channel ကနေပြီးတော့ဒီလိုမျိုးစိတ်လှုပ်ရှားစရာကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆက်လက်ဆောင်မြော်နားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရေလာတိုးတက်ကြည်ပွားကြပါစေဗျာ။